အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ရှယ်လင်းကနေပြီးတော့အခုအရန်ဖြစ်စားနေတဲ့သပင်လေးစီးလို့ရလက်လေးပတ်လို့ရတဲ့စထန်ချီလေးကိုတစ်ချောင်းထိုးနဲ့ဘယ်လိုထိုးရလဲဆိုတာကိုပြပြပေးသွားမှာပါရှင်လိုအပ်တဲ့ပစ္စည်းတွေကတော့ထိုးမဲ့ချီရယ်ပြီးတော့တစ်ချောင်းထိုးအပ်တစ်ချောင်းရှယ်လင်းကတော့ 4.0 mm ဟိုကိုသုံးတယ်။ဘာဖြစ်လို့လဲဆိုတော့ပွားပွားလေးဖြစ်ချင်တဲ့ပေါက်ကျကျလေးလေးဖြစ်ချင်လို့ပါ။ပြီးတော့ပေတံတစ်ချောင်းပြီးတော့တိုးမွေးတွေကိုတွဲချုပ်တဲ့အပ်တစ်ချောင်းလေးလိုအပ်ပါတယ်။ပြီးတဲ့အခါမှာတော့ခေါင်းစည်းကျိုးတစ်ပွင့်လောက်လိုပါတယ်။ဒါမှမဟုတ်ရင်လည်းတရေကျိုးကိုခြိလိုက်လို့ရှိရင်အဆင်ပြေပါတယ်။ကဲစလိုက်ကြရအောင်။ပထမဆုံးဖမီးကို6 cm လောက်ရအောင်ထိုးပါမယ်။ beginner တွေလည်းလိုက်ထိုးရလွယ်အောင်စလေးကိုထိုးပြပေးမယ်နော်။6 cm ပြည့်သွားပြီဆိုလို့ရှိရင်ခေါင်းစည်းကျိုးလေးကိုထည့်ပြီးတော့ကျိုးချင်းချင်းဆက်ပါမယ်။ဒီနေရာမှာကျိုးမလိမ်သွားဖို့အရေးကြီးပါတယ်။ပြီးရင်ဖမီးတစ်ချက်ထိုးပြီးတော့ရင်တော့တိုင်လက်တွေအကုန်လုံးလိုက်ထိုးပါမယ်။ Never ever meant to be so sour, baby. Running out of steam every day, be the same. Living like this, testing all my patience. Need a bit of you every time I drink. Like a love, like a love. They all want something now. I don't got the time to go and fuck around. See my eyes got money bags, I don't rest. I might be a Nike fiend, I need my checks. Headed for the limelight, ain't just hype, it's not overnight. I take my advice, I'm gonna do this right. Feeling nice, what's the price? Yeah. Do not live in twice, yeah. My fam on my spine, yeah. Green be getting sliced like a lime. Never ever meant to be so sour, baby. Running out of steam every day, be the same. Living like this, testing all my patience. Need a bit of you every time I drink. Like a love, like a love. တပတ်ပြည့်သွားတဲ့အခါမှာတော့ပြန်မဆက်ဘဲနဲ့အနောက်ကခြေကိုပဲတိုင်လက်တွေထိုးပါမယ်။ Show you why you don't really need her. Why you don't really need her. Never ever meant to be so sour, baby. Running out of steam every day, be the same. Living like this, testing all my patience. Need a bit of you every time I
my drink like a lime, like a lime.ဒီလိုပဲတောက်လျှောက်ထိုးရပါမယ်ထိုးချက်တွေများလာလို့ရှိရင်အရိပ်ကလေးတွေဖြစ်လာမှာပါတိုင်တွေအများကြီးထိုးနိုင်တယ်ပို့ပြီးတော့လှလီပါရှယ်လင်းကတော့ဒီမှာပဲရပ်လိုက်ပါတော့မယ်ပုံမီတစ်ချက်ထိုးပြီးတော့အဆုံးသတ်ပါမယ်ဆုံးကိုကစီးနဲ့ညှက်လိုက်ပါမယ်ချီကိုရှည်ရှည်လေးထားပြီးညှက်ပါမယ်အစွမ်းတစ်ဖက်ကိုတွဲချုပ်အောင်မလို့ပါတွဲချုပ်ဖို့အတွက်ဆိုလို့ရှိရင်တွဲချုပ်တဲ့အက်ကလေးလိုပါတယ်အဲ့အက်ကလေးနဲ့စွမ်းတစ်ဖက်ကိုတွဲချုပ်ပါမယ်Call me back.
တွဲချုပ်ပြီးသွားရင်ပထမဆုံးချီထားတဲ့အစလေးနဲ့ပဲပြန်ပြီးတော့တစ်ခေါက်ထပ်ချီပါမယ်ပြီးရင်ချီစာလေးတွေကိုအတွင်းထဲကိုဆွဲပြီးတော့တွင်းပါမယ်ပုံနေတဲ့စာလေးကိုကကြီးနဲ့ညှပ်လိုက်ပါမယ်ဒါဆိုရင်တော့လှပတဲ့ scrunchie လေးရပါပြီအားလုံးပဲဒီဗီဒီယိုလေးကိုသဘောကျမယ်လို့မျှော်လင့်ပါတယ်ရှင်လေးရဲ့ channel မှာနောက်ဆိုလို့ရှိရင်တခြားလုံးနဲ့ပတ်သက်တဲ့ဗီဒီယိုလေးအများကြီးတင်အောင်မို့လို့ like subscribe နဲ့ ring the bell လို့မမေ့ပါနဲ့နော်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်